โอเคကျွန်တော်ငွေကြေးမဲ့စင်များအားလုံးမင်္ဂလာပါเนาะကျွန်တော်ရဲ့ YouTube Style Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်เนาะဒီနေ့ကျွန်တော်လာပြီးများဝေတွေ့သွားမယ်အဆောင်ရလေးရတော့เนาะကိုယ့်ရဲ့ဖွယ်ပွဲရဲ့နောက်ကွယ်မှာတခြားသူတွေကိုလာကြည့်လို့မရအောင်ကိုကဘယ်လိုလုပ်ပြရမလဲဆိုရင်တော့ကျွန်တော်ဒီနေ့လာပြီးပြပြပေးသွားမှာဖြစ်ပါတယ်เนาะဥပမာကိုယ့်ရဲ့ဖွယ်ပွဲအကောင့်တစ်ခုကိုကိုယ်ပါရဲ့ channel သက်တာလဲကိုယ်ပါရဲ့သွားကြည့်ထားတာလဲကိုယ်ပါဘယ်သူFacebook page တွေကိုသွားပြီး follow လုပ်ထားရတယ်ဆိုတာကတော့သွားပြီးပြင်ပင်လို့ရပါတယ်เนาะတခြားသူတွေကဝင်ကြည့်လို့မရအောင်ကိုသွားပြီးတာစီပြင်ပင်လို့ရပါတယ်ပရမဟုဆိုကိုအဲ့ဒီ Facebook လေးကိုတခြားတော့လာပြီးနှိမ့်ဝင်ပေးလိုက်နော်နှိမ့်ဝင်လာလို့ပြီးဆိုရင်တော့အပေါ်အဆက်30เนาะဒီအပေါ်တော့ရဲ့အဆက်30လေးကိုတခြားနှိမ့်ဝင်လာပေးလိုက်နော် POC ရဲ့အပေါ်မှာလည်းဆွဲတင်ပေးလိုက်နော်ဆွဲတင်လာလို့ပြီးဆိုရင်တော့စတင်နော်အဲ့ဒီစတင်လေးကိုတခြားနှိမ့်နေပေးလိုက်နော် POC ရဲ့နောက်တစ်ခါစတင်လေးကိုထပ်ပြီးနေပေးလိုက်နော်မင်းနော်ပြီးလို့စီရင်တော့အပေါ်မှာနဲ့ဆွဲတင်ပေးလိုက်လို့နော်အပေါ်မှာနဲ့ဆွဲတင်ပေးလိုက်ဒီကိုပြန်ပြီးမြင်တွေ့ပေးရမှာတော့အဲ့ဒီ follow in နော်အဒီကောင်းနေတော့ကျွန်တော်ပြတဲ့ဟာလေးကိုတစ်ချက်တော့လာပြီးနှိမ့်ဝင်ပေးလိုက်နော်ပြီးလို့စီရင်အပေါ်မှာနဲ့ဆွဲတင်ပေးလိုက်လို့နော်ဆွဲတင်လာလို့ပြီးဆိုရင်တော့ကိုပြန်ပြီးမြင်တွေ့ပေးရမှာတော့ဒီကောင်းနေတော့နော်ဒီမှာနော်ကျွန်တော်ပြတဲ့အဒီစာလေးတစ်ချောင်းကိုလာပြီးနှိမ့်ဝင်ပေးလိုက်နော်နှိမ့်ဝင်လာလို့ပြီးဆိုရင်တော့အဒီလိုမျိုးပို့လာမှာဖြစ်ပါတယ်ဒီကဒီလိုမျိုးပို့လာလို့ပြီးဆိုရင်တကယ်ကလို့ကျွန်တော်ရဲ့တကယ်ချင်းမဲ့ဆွေတွေကနော်ဒီကဘာလုံးမှာရွေးချယ်ထားတာလည်းဆိုရင်တော့အဲ့ဒီကဘာလုံးကရွေးချယ်တဲ့နဲ့အဲ့ဒီတော့နော်ဒီအော်ဆိုရဲ့တော့ကိုတချင်လာပြီးနေဝင်ပြလိုက်ဝင်နော်ပြီးလို့ဆိုရင်ပြန်ပြီးထည့်ပြလိုက်နိုင်နော်ဒီကအဲ့ဒီစာသားလေးကိုဒီလိုမျိုးကြောင်းလာပြီးဆိုရင်တော့အဲ့ဒါကြားသွားပါပြီနော်ပြီးတော့ပြီးလို့ဆိုရင်အပြင်မှာပြန်ပြီးထည့်ပြလိုက်ထားလို့ပြီးဆိုရင်တော့ကိုကအခြားတစ်ကောက်တစ်ခုကိုပြန်ပြီးနေဝင်ပြရမယ်နော်အခြားကောက်တစ်ခုကိုနေဝင်လာလို့ပြီးဆိုရင်နော်ကိုရခုနကကိုလောက်ထားတဲ့အကောင့်လေးတစ်ခုကိုသွားပြီးရက်စပြလိုက်မယ်နော်ရေးသူနော်အဲ့ဒီအကောင့်လေးကိုကျွန်တော်လာပြီးနှိမ့်ဝင်ပြလိုက်မယ်ပြီးလို့စီရင်သူရအကြောင်းအရာလေးကိုကျွန်တော်လာပြီးစာစုလိုက်မယ်နော်မင်းနော်ဒီမှာနော်ဒီမှာနော်ဘာမှမမြင်ဘူးနော်ဒီမှာဘာမှမရှိတော့ဘူးနော်မင်းနော်ကိုသူရfollow လောက်ထားတဲ့အဲ့ဒီတွေ့နေမှန်မများသူရတကယ်ချင်းနေမှန်မများကိုကိုလာပြီးတွေ့သွားမှာတွေ့တော့မှာမဟုတ်ပါဘူးနော်မင်းနော်ဒီမှာနော်သူသူရဲ့အကြောင်းအရာတွေမှာညကိုသူဘာတွေ channel တက်တာလဲသူဘာတွေလှုပ်ထားတာလဲသူဘယ်ဘယ်သူအကောင့်ကိုသူသွားပြီး follow လုပ်ထားတာလဲဆိုတာကတော့နော်ကိုကနေသတင်းသွားပြီးကြည့်လို့မရတော့ပါဘူးနော်မင်းနော် video file လေးကတော့ကျွန်တော်ရဲ့တကယ်ချင်းမဲ့ဆွေတွေကိုအကျိုးရှိခဲ့မဲ့ဆိုရင်တော့ကျွန်တော်ရဲ့ video file လေးကိုလည်း line set လုပ်ပေးထားလို့ကျွန်တော်တောက်ပို့ချင်ပါတယ်နော်ပြီးလို့ဆိုရင်ကျွန်တော်ရဲ့ YouTube channel လေး channel ပြီးလို့ဆိုရင်ကျွန်တော်ရဲ့ Facebook page starlight channel ကိုလည်းလာပြီး follow လုပ်ပေးကြပါလို့ကျွန်တော်မေတ္တာရပ်ခံပါတယ်မင်းနော်အားလုံးပဲမင်္ဂလာပါနော်မင်းနော်